အားလုံးပဲမင်္ဂလာပါရှင်ဒီနေ့အတွက် Today Online Season မှာပထမဆုံးတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဒါကျော်ဆန်းလင်းဆိုတဲ့အကောင့်ပါပေါ့နော်ဒါတင်ထားတာသူပထမဆုံးစတင်ထားတော့ဒါပြီးခဲ့တဲ့ဟို24ရက်နေ့ကပေါ့သူကစာမေးပွဲကန်းကဈေးတော့မဟုတ်ဘူးတဲ့ဆရာဖြစ်ပြီးတော့စီကံရှိဘူးပေါ့နော်စကားပြောခြင်းနဲ့အခန်းလာမဆောင်တဲ့ဖုန်းပြောခြင်းလည်းအတန်းလာမဆောင်နဲ့တဲ့ဘာမဟုတ်တဲ့အော်ကြီးဟစ်ကျက်စကားတွေကြောင့်စာမေးပွဲဖြေတဲ့ကျောင်းသားတွေအစိုးရထိခိုက်တယ်ဆရာလဲကျောင်းသားဘွားကလာတာပဲစကားပြောဆင်ကျင်ပါတဲ့အတန်ကြောင့်ဖားသေးတယ်ဆိုပြီးတော့တင်ထားတာပေါ့နော်အဲ့ဒီပိုစီအောင်မှာအဲ့ဒီဆရာမျိုးဆိုတဲ့ဆရာကပြန်ပြီးတော့ဟုတ်ကဲ့ပါတဲ့ဖုန်းဆက်တာကဌာနမှုအရေးပေါ်ကိစ္စမေးနေလို့တဲ့သူပြောမိတာပေါ့နော်အပြင်ထွက်မလို့လုပ်တယ်ဒါမဲ့လို့ဒီအပေါ်ပေါ်မှာစာရေးခုံတွေပိတ်နေတဲ့အတွက်ကြောင့်ထွက်လို့မရလို့ပါတဲ့စာဖြည့်သူအားလုံးကိုကိုသူကိုသားလို့သဘောထားပါတယ်တဲ့သူကငကိုတန်းလည်းကျဲတဲ့အတွက်သူကြောင့်အနှောက်ယှက်ဖြစ်သွားရင်သူတောင်းပန်ပါတယ်ပေါ့နော်နောက်ဆိုလဲဆင်ကျင်ပါမယ်တဲ့ဆိုပြီးတော့ကျွန်တော်ကဦးမျိုးဆွေအောင် ID ဌာနကပါဆိုပြီးတော့အဲ့ဆရာက comment ပြန်ပေးထားတယ်ပေါ့25ရင်းနေကြတော့အဲ့ဒီចောင်းသားကသူကဘာပြန်တင်နေပေါ့နော်သူမနေ့ကတင်လိုက်တဲ့ post ကတဲ့သူအဲ့ဒီချိန်ကဒေါသလည်းအရင်ဖြစ်နေတဲ့အတွက်ကြောင့်လို့ဒီအကြောင်းကလည်းမစုံလင်သွားဘူးပေါ့နော် post ရင်းတဲ့အချိန်မှာလည်းဒေါသဖြစ်နေတဲ့အတွက်ဟိုသူတုံးတဲ့အတုံးတုံးနေရနည်းနည်းရိုင်းသွားတာဆိုတော့သူဝန်ခံပါတယ်ပေါ့နော်အဲ့ဒီသူတို့ဒါပေမဲ့အဲ့ဒီအချိန်တုန်းကသူတို့ဆောင်ဝဲဖြေတဲ့အချိန်မှာအကြောင်းသားတွေဆိုတာဟိုတိတ်တိတ်ဆိတ်ဆိတ်ပဲဖြေကျင်တယ်ပေါ့နော်သူတို့ဆောင်ဝဲဖြေတဲ့ဟိုအကြောင်းသားတွေအနောက်ရှက်ဖြစ်တယ်ဆိုတဲ့ပုံစံမျိုးဒီအကြောင်းသားပြန်တင်ထားတာပေါ့နောက်တည်းမှာသူ့အနေနဲ့လည်းဒီလိုမျိုးမနေ့ကတင်ပြီးတဲ့အတွက်ဆရာကိုတောင်းပန်နေပေါ့နော်သူတို့တက်သူအကြောင်းနေနေပေါ့နော်ဆောင်ဝဲပွဲကိုဒီလိုအဖြစ်မခံနိုင်ဘူးတဲ့နောက်ဒီလိုကိစ္စမျိုးတွေမဖြစ်စေဖို့အတွက်သူကရေးရတာဖြစ်တယ်ပေါ့နော်အဲ့တော့ဒါကျွန်တော်တို့ရရှိရမယ့်အခွင့်အရေးကျောင်းသားအခွင့်အရေးပဲဆိုပြီးတော့ဒီကျောင်းသားကနောက်နေ့မှာပြန်တင်ထားတယ်ပေါ့နော်ဟိုဒီ post ကိုလည်းဒါတော်တော်များများကပထမသူ24ရက်နေ့မှာတင်တဲ့ post ကိုလည်းဟို share ကြတယ်ဝေဖန်ကြတယ်ပေါ့နော်ဆရာဦးဒီလိုမျိုးပြောတဲ့အတွက်ဆိုပြီးတော့ဒီနေ့ဒီ25ရက်နေ့မှာပြန်တင်တဲ့ post အောက်မှာလည်းဒါ share တဲ့သူက 1.9 လောက်ရှိတယ်ဒီ comment ပေးတာဆိုလဲ 4,000 ကျော်လောက်ကြာ comment ကပေးထားတယ်ဆိုတော့အခုနောက်ထပ်တင်ဆက်ပေးမှာကဒီ Michael Cole ဆိုတဲ့အကောင့်ကတင်ထားတာပေါ့နော်အသက်ကြီးတဲ့လူတယောက်ကိုလူမဆန်စွာဓာတ်ထောက်ပြီးပတ်စံလူတာလူမဟုတ်သေးရဲ့လားဆိုပြီးတော့မှသူက video file လေးတစ်ခုကိုတင်ထားတယ်ပေါ့ဒီ video file မှာကြည့်လိုက်ပါတဲ့ဒါ26ရက်နေ့မနက်2နာရီ24မိနစ်လောက်ပေါ့နော်တကောင်ကြီးမှာဒီမြကျွန်းသာကံပေါင်းကနေပြီးတော့ဗဇွန်တော်ကို2500နဲ့ဒီကောင်းလေးတယောက်ကငှားလာတယ်တက်စီငှားလာတယ်ပေါ့ငှားပြီးတော့မှဗဇွန်တော်မဟုတ်ဘူးတဲ့မင်္ဂလာတောင်ညွန့်ကိုပို့ပေးပါဆိုပြီးတော့133လမ်းရောက်တော့မှကားကမပေးပဲဓာတ်ထောက်ပြီးတော့သူတို့ကပတ်စံတောင်းတဲ့ video file ပေါ့နော်ကားဆရာကဟိုမနေ့ကင်းစောစောစီးစီးဒါအစောဆုံးထွက်လာတဲ့ဟာမျိုးပတ်စံသိမ့်မပါဘူးပြောပေမဲ့သူတို့ကရအောင်တောင်းတယ်ဖုန်းပေးတော့လေဖုန်းမရှိဘူးပေါ့နော်ပတ်စံပဲဆိုပြီးတော့သူတို့ရအောင်ဖွင့်ပြီးတော့တောင်းပြီးတော့မှစင်းသွားတယ်ပေါ့နော်ဆိုတော့ဒီ post ကိုဆိုရင်4သိန်းကျော်လောက်ကဒါကြည်ထားတယ်ပေါ့နော်ပြီးတော့6,000ကျော်လောက်ကလည်း share ထားတယ်တယောက်ကကြတော့လေဒါ taxi သမားလည်းစိတ်မချရတဲ့ခေတ် bus injury လည်းစိတ်မချရတဲ့ခေတ်ပေါ့နော်အပြန်လန်တယောက်ကိုတယောက်တတိနဲ့ဆက်ဆံပြီးတော့ဟိုလန့်နေရတဲ့အချိန်မျိုးဖြစ်နေတယ်ဆိုပြီးတော့ဟိုရေးထားတာပါအခုထပ်ပြီးတော့တင်ဆက်ပေးမှာလည်းပေါ့နော်ဒီရန်ကုန်မှာပဲဖြစ်သွားတာပါကျော်မင်းနိုင်ဆိုတဲ့အကောင့်ကတင်ထားတာဒါ26ရက်နေ့မနက်9နာရီခွဲလောက်ကဖြစ်သွားတဲ့ကိစ္စမင်္ဂလာတောင်ညွတ်122လမ်းနဲ့123လမ်းထိတဲ့မြရာဂုံလမ်းပေါ်မှာလူ၄ယောက်ကဒီကားတစ်စီးပေါ်ကလင်မယား2ယောက်ကိုလူမြင်ခွဲမှာပဲเนาะဒါဓာတ်တွေနဲ့စိတ်ကြိုက်ခုတ်ပြီးတော့မှကားမောင်းပြေးသွားတဲ့ဗီဒီယိုပါတဲ့ဒါမနက်ခင်းလင်းလင်းရှင်းရှင်းမြို့လေကလူတွေစီကားတဲ့အရက်မှာကိုဒီလိုမျိုးမင်းမဲ့ဇရိုက်ဆန်ဆန်ပေါ့เนาะအရန်ကိုဖြစ်နေတာဒီလိုမျိုးဖြစ်ရတဲ့အခုရဲ့ပိုင်းမှာဒါခက်ဆက်ဆိတ်ဖြစ်လာတဲ့အတွက်ဒါလုံးဝကိုတရားဥပဒေစိုးမိုးမှုမရှိတော့ဘူးဆိုပြီးတော့ဒါတော်တော်လေးကိုဝေဖန်နေကြတာပေါ့နော်ဒီမှာဆိုရင်1,000ကျော်ကแชร์သွားပြီဒီဗီဒီယိုဖိုင်ကိုဒါ300ကျော်လောက်ကလည်း comment ပေးထားတယ်ပေါ့နော်ဒီနေ့တော့ကတော့ဒါ Today Online Season မှာဒါစိတ်ညစ်စရာတွေစိတ်ရှုပ်စရာတွေဒါတင်ဆက်ပေးသွားတဲ့အတွက်နောက်ဆုံးအနေနဲ့ပေါ့နော်နည်းနည်းလေးစိတ်ပေါ့ပေါ့ပါပါလေးဖြစ်သွားအောင်ဗီဒီယိုဖိုင်လေးတစ်ခုကိုတင်ဆက်ပေးကြပါရစေ။ဒီဗီဒီယိုဖိုင်လေးကိုတော့ 2000 plus ဆိုတဲ့ page ကနေပြီးတော့တင်ထားတာပေါ့နော်။ဒီနေ့တော့ကတော့ဒါ Today Online ရဲ့ပရိသတ်တွေအတွက်ဒီစိတ်ကိုပေါ့ပေါ့ပါပါဖြစ်စေဖို့အတွက်ဒီဗီဒီယိုဖိုင်လေးကိုဖွင့်ပြရင်းနဲ့ပဲနှုတ်ဆက်လိုက်ပါရစေ။